အားလုံးပဲမင်္ဂလာပါ MMO မြန်မာမှာပြန်လည်ကြိုဆိုပါရစေဒီနေ့ဗီဒီယိုမှာတော့ Binance account ရဲ့ intermediate verification လုပ်နည်းကိုပြောပြပေးသွားမှာဖြစ်ပါတယ်ဒီ Binance မှာ intermediate verification လုပ်တာကို KYC တင်တယ်လို့လည်းပြောကြပါတယ် KYC ရဲ့အရှိကောက်ကတော့ Know Your Customer ဒါမှမဟုတ် Know Your Client ပါဒါကိုနားလည်အောင်ရှင်းပြရင်တော့ဒီနိုင်ငံက KPay တို့ WePay တို့အတွက်မှတ်ပုံတင်ပြပြီးအကောင့်လည်းပဲမြင့်ရတယ်လို့ပါပဲBinance မှာလည်းအခုလို ID ကပ်ပြပြီးအကောင့်လည်းပဲမြင့်တာကို KYC တင်တယ်လို့ပြောတာပါဒါဆိုရင်ဒီ KYC တင်ဖို့အတွက် Binance Application ထဲမှာကိုယ့်ရဲ့အကောင့်ကို sign in ဝင်ထားပေးပါကိုမှာ Binance account မရှိသေးဘူးဆိုရင်ကျွန်တော်ရဲ့ MMO မြန်မာ channel ထဲမှာ Binance account ဖွင့်ပြီးဗီဒီယိုတင်ထားပေးထားပါတယ်အဲ့ဒီဗီဒီယိုထဲမှာပဲ basic verify လုပ်နည်းကိုပါထည့်ပေးထားပါတယ်Binance Application ထဲမှာကိုယ့်ရဲ့အကောင့်ကို sign in ဝင်ထားပြီးပြီဆိုရင်တော့အပေါ်ဘယ်ဘက်တောက်ကလူပုံလေးကိုနှိပ်ပေးပါဒါဆိုရင်ဒီနေရာမှာကို Binance ဖွင့်ထားတဲ့ mail ကိုမြင်ရမှာဖြစ်ပြီးဘေးမှာတော့ကိုယ့်ရဲ့ verification အဆင့်ကိုအစိမ်းအောင်လေးနဲ့ပြထားပါတယ်ဒီအကောင့်က basic verification ပဲပြီးသေးတာမို့လို့အခုလို basic verify ဆိုပြီးပြနေတာဖြစ်ပါတယ်ဒါဆိုရင် intermediate ကိုအဆင့်မြင့်ဖို့အတွက်အဲ့ဒီ basic verify နေရာကိုနှိပ်ပေးပါအဲ့ဒါဆိုအခုလို personal verification စာမျက်နှာပေါ်လာပါလိမ့်မယ်ဒီစာမျက်နှာမှာလည်း basic verification ပြီးသွားကြောင်းကိုအစိမ်းအောင် verify နဲ့အောက်က limit မှာလည်းအစိမ်းအောင်အမှတ်ကြီးလေးပြနေပါလိမ့်မယ်ဒါဆို intermediate ကိုတွားကြည့်ဖို့အတွက်ဒီ basic နေရာကိုဘယ်ဘက်ရွှေ့လိုက်ပါဒီ intermediate verification ကမလုပ်ရသေးတာမို့လို့အခုလိုအစိမ်းအောင်အမှတ်ကြီးလည်းတစ်ခုမှမရှိသလိုအောက်ဆုံးမှာလည်း verify now ဆိုပြီးပြနေပါတယ်ဒါဆို KYC စတင်ဖို့အတွက် verify now ကိုနှိပ်ပေးပါကျွန်တော်တို့အကောင့်ဆောက်ဖွင့်တဲ့ကမြန်မာနိုင်ငံအနေနဲ့ဖွင့်ထားတာမို့လို့ဒီနေရာမှာမြန်မာဆိုပြီးပေါ်နေပါလိမ့်မယ်ဒီမြန်မာနိုင်ငံရဲ့အစိုးရကတရားဝင်ထုတ်ပေးထားတဲ့ passport ဒါမှမဟုတ်ရင်မောင်းလိုင်စင်ကိုယ်မှာရှိတဲ့တစ်ခုကိုရွေးပြီးတင်လို့ရပါတယ်အဲ့ဒီ passport ဒါမှမဟုတ်ရင်မောင်းလိုင်စင်မှာလည်းတက်တန်းကုန်ဆုံးနေလို့မရပါဘူးကိုယ်မှာ passport ကိုရင်မောင်းလိုင်စင်ကိုမရှိဘူးဆိုရင်တော့စောင့်ပေးပါဘာဖြစ်လို့လဲဆိုတော့မကြခင်မှာမြန်မာနိုင်ငံရဲ့မှတ်ပုံတင်နဲ့လည်း KYC တင်လို့ရတော့မယ်ကြားပါတယ်ကျွန်တော်ကဒီမှာ passport နဲ့လုပ်ပြမှာမို့လို့ passport ကိုရွေးပြီး continuous နှိပ်လိုက်ပါမယ် continuous ကိုနှိပ်လိုက်ရင်ဓာတ်ပုံရိုက်တဲ့အခါဆောင်ရန်ရှောင်ရန်ကိုအခုလိုမျိုးပြပေးပါလိမ့်မယ်ဓာတ်ပုံရိုက်တဲ့အခါကတ်ကတဝက်ပဲပါတာမျိုးဝါနေတာမျိုးမိချောင်းအောက်မှာရိုက်လို့မိချောင်းအလင်းပြတ်နေတာမျိုးတွေဆိုမရပါဘူးနောက်ပြီးကာလာမပါတဲ့ black and white ပုံတွေတက်တန်းကုန်နေတဲ့ကတ်တွေဆိုလည်းမရပါဘူးအဲ့ဒါတွေတည်သွားပြီဆိုရင်တော့ဒီအောက်က upload file ကိုနှိပ်ပေးပါအခုလိုပေါ်လာရင် while using the app ကိုနှိပ်ပါနောက်တစ်ခုမှာတော့ along ကိုနှိပ်ပေးပါဒါဆိုရင်ဓာတ်ပုံရိုက်ဖို့အတွက်ကင်မရာပေါ်လာပါလိမ့်မယ်ဒီဓာတ်ပုံရိုက်တဲ့နေရာမှာသတိထားမှာကကိုကကတ်ကိုလက်ထဲမှာကင်ပြီးနောက်ခံ background ကိုဝေါအောင်လုပ်ထားပြီးတော့ဓာတ်ပုံရိုက်တာမျိုးရှောင်ပါသူကနောက်ခံ background ကိုတယောက်နဲ့ဖြစ်ရမယ်ပြောထားတာမို့လို့နေ့အလင်းရောင်ကောင်းကောင်းရတဲ့ခုံဒါမှမဟုတ်ကျမ်းမြေမှာချရိုက်ပါအခုလိုမျိုးဓာတ်ပုံကိုဝါတာလည်းမရှိတဝက်တစ်ပြက်ပါတာလည်းမရှိအပြည့်ရိုက်ပြီးသွားပြီဆိုရင်တော့ okay နှိပ်ပေးပါပုံတင်လိုက်လို့ upload file မှာဓာတ်ပုံလေးပါပြီဆိုရင်အောက်က continuous ကိုထပ်နှိပ်ပါဒါဆိုရင် selfie ရိုက်ဖို့အတွက်အခုလိုပေါ်လာပါလိမ့်မယ်ကို selfie ရိုက်တဲ့နေရာမှာပုံမှာပြထားသလိုမျိုးကြည်လင်နေအောင်ရိုက်ပေးရပါမယ်ဓာတ်ပုံမှာမျက်လုံးပိတ်နေတာမျိုးတွေအုတ်ထုတ်ဆောင်းတာမျိုးတွေ print ထုတ်ထားတဲ့ဓာတ်ပုံကိုပြန်ပြီးဓာတ်ပုံရိုက်တာမျိုးတွေဆိုလက်မခံပါဘူးဒါတွေကိုတည်သွားရင်အောက်က upload portrait photo ကိုနှိပ်ပေးပါအခုလိုကင်မရာပေါ်လာပြီဆိုရင်တော့နောက်ခံ background ဝါနေတာတွေရှုပ်နေတာတွေမဖြစ်စေဘဲနဲ့နေရန်ကိုကပ်ပြီးတော့ဓာတ်ပုံရိုက်ပါအပြင်မှာဒီလို sticker မပါတဲ့ဓာတ်ပုံရပြီဆိုရင်တော့ okay ကိုနှိပ်ပေးပါအခုလိုဓာတ်ပုံတင်ပြီးသွားရင်တော့ continuous ကိုနှိပ်ပေးပါဒါဆိုရင်နောက်ဆုံး verification လုပ်ရမယ့်အဆင့်ကိုရောက်ပါပြီဒီနောက်ဆုံးစစ် verification ကိုလုပ်ဖို့အတွက်အုတ်ထုတ်တွေမျက်မှန်တွေတက်ထားလို့မရပါဘူးပြီးတော့မျက်နှာမှာလုံလောက်တဲ့အလင်းရောင်ကောင်းကောင်းရှိတယ်ဆိုရင်အောက်က begin verification ကိုနှိပ်ပေးပါဒါဆိုရင်ကင်မရာထဲမှာအခုလိုခေါင်းပုံစံလေးပေါ်လာပါလိမ့်မယ်အဲ့ဒီခေါင်းပုံစံလေးထဲမှာကိုယ့်ရဲ့မျက်နှာကိုသွင်းလိုက်တာနဲ့ဒီအောက်မှာလုတ်ခိုင်းတာတစ်ခုပေါ်လာပါလိမ့်မယ် open and close your mouth လို့ပြောထားတဲ့အတွက်ပါးစပ်ကိုအဖွင့်ပိတ်လုပ်ပေးရင်ရပါပြီအခုလို personal verification နဲ့ပြန်ရောက်သွားပြီဆိုရင်တော့ KYC တင်လို့ပြီးသွားပါပြီကိုယ့်ရဲ့အကောင့်ဘေးမှာလည်း under review ဆိုပြီးတော့ပေါ်နေပါလိမ့်မယ် KYC တင်တဲ့အဆင့်တိုင်းကိုမှန်ကန်ကန်လုပ်ခဲ့ရင် review ကတရက်မကြာပါဘူးနိုင်ပိုင်းအတွင်းမှာပဲ message ထဲကို congratulations စာပို့လာပါလိမ့်မယ်
ကိုယ့်ရဲ့မေးတဲ့ကိုလည်း Binance က intermediate verification အောင်မြင်ကြောင်းစာပို့လာပြီးဆိုရင် Binance Application နဲ့ကိုတွားကြည့်လိုက်ပါဒီနေရာမှာ basic verify ကနေ intermediate verify ဖြစ်သွားပါပြီအခုလို intermediate verify ဖြစ်သွားပြီဆိုရင် P2P နည်းနဲ့ Binance ကနေ KYC ပေး web ပေးလို့နဲ့ငွေထုတ်လို့ရနိုင်ပါကြောင်းပြောကြရင်ဒီဗီဒီယိုလေးကိုဒီမှာပဲအဆုံးသတ်ပြရစီဒီဗီဒီယိုလေးကိုဆုံးထိကြည့်ပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်နောက်လာမယ့်ဗီဒီယိုအသစ်တွေအတွက်လည်းကျွန်တော်တို့ရဲ့ MMO channel ကို subscribe လုပ်ပြီးအားပေးခဲ့ဖို့မမေ့ပါနဲ့ဟုတ်နော်